တက်မလို့ရှိတဲ့ညီကိုတွေကျွန်တော်တို့တက်ဆုံလာတယ်။တောင်းနေနေနေကျွမ်းနေတယ်။တောင်းနေကျွန်တော်တို့ကြည်လိုက်ကျင်တယ်။အလုံးမတားနေရောလို့ပြောနေရနော်။ငုကောင်းနေနော်။ဟောဒီကောင်မနေရကျွန်တော်တင်နေပြီလို့ကြောင်းဒီကောင်နေအသေးဆုံးနေ။ဟာလုံးမတားနေ။ဟာကျွန်တော်ကောင်နေကုန်ကြအောင်နေ။တောင်းနေ။ဒီဟာကျွမ်းနေ။အော်ဒီဒီ။အာ။ဟာဘဘိုင်းမိအောင်လည်းနေ။ကျွန်တော်တို့ခြေနှားတက်ကမဖို့အကုန်သေတော့မယ်နော်ကျွန်တော်ကောင်းနေမရှိတော့ဟာတီဗီတို့ဘာမှမရောက်လားတို့ကျွန်တော်ဘုံဘူးတို့ပို့ရတယ်မင်းတို့ခြေနှားတက်ရင်ကဘုံဘူးပို့ပြီးတော့ကျွန်တော်တို့ခိုက်ပြီးတော့နောက်ဆုံးအနေနဲ့တင်နိုင်ရင်ဖြစ်ဖြစ်မှာလေရောလို့ပြောနေရနော်ဟာဟာဒီကောင်တွေခြေပြစ်ဟာကျွန်တော်ကောင်းနေမရှိတော့ဘူးကိုမီကျွန်တော်ကောင်းဟာဟာလေရောလို့ပြောနေနော်မင်းတို့ဟာဟိုဒီကောင်နေနေကြွညံ့နေကြောင်းဖြစ်ပြီးကောင်နေတယ်ဖိတ်တတ်တို့လို့မရဘူးဟာအကုန်ပြေးလိုက်ဟာဘဝတို့ဒီဘီတို့ကြည့်မင်းကျွန်တော်တို့ခြေတော့ခြေကလည်းအကုန်ဖြတ်တော့ခံလာပြီကျွန်တော်လူလည်းအကုန်ကြပါပြီမြင်လုံးပို့ပြီးကြာကျွန်တော်တို့ဘာမှမဆိုအကုန်ကိုကုန်တော့မယ်ကျွန်တော်ကောင်းဟိုတကူတည်းပြရဖြစ်ပါပြီဟာဟာမရဟုတ်တော့ဘူးဟာဟာဟာနည်းကျွန်တော်တင်လိုက်တဲ့ဗီဒီယိုကြောင့်ဒီကောင်ကြီးအသေးပြန်ဆုံးနေဟာကျွန်တော်တို့ခြေလမ်းအကြီးမတားတော့ဘူးကွာဒီဗီဒီယိုတစ်ချက်တော့ခြေမြန်တိုင်ရကျွန်တော်ဘုံမူပို့ပြီးတော့ဒီဗီဒီယိုကျွန်တော်တို့မရတော့ဘူးပြန်ဆုတ်လာပြီကော